အလုံးမင်းပါပါအလေးတကယ်ပြောစနစ်မှပြနေဆေးကြလိုက်ပါရည်ဒီနေ့ဗီဒီယိုလေးမှာဆိုရင်ကျွန်တော်ကိုမေးထားတဲ့စက္ကလုံနေနဲ့ဆက်ဆက်စက္ကလုံနေကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ channel ကို subscribe လုပ်နေရသေးတယ်လို့ရှင် subscribe လုပ် channel နေပြီးအားပေးသွားပါလို့တောင်းဆိုပါတယ်ကញ្ញန်ဘိုင်းပြေတာကိုပြောတာကញ្ញန်ဘိုင်းပြေတာကញ្ញန်ဘိုင်းပြေတာ ဒီသက္ကလုံကကျွန်တော်တို့ဒါသမင်းတွေ bari စားပြီးလို့ရှိရင်တမတို့ကဘိုက်ပြေသွားပြီဆိုရင်ဒါပញ្ញမ်းလို့တွုံးတယ်ဗောနော။အခုပုံမှာဒီသက္ကလုံကိုဆက်ဆက်ပြီးတော့မှစာယာမက္ကနာစီဘညာစူရာကညာလာကျွန်တော်သမင်းအများကြီးစားတာဘိုက်ပြေနေပြီလို့ပြောတာပါ။စာယာမက္ကနာစီဘညာစူရာကညာလာကျွန်တော်သမင်းအများကြီးစားတာဘိုက်ပြေနေပြီလို့ပြောတာပါ။စာယာမက္ကနာစီဘညာစူရာကညာလာကျွန်တော်သမင်းအများကြီးစားတာဘိုက်ပြေနေပြီလို့ပြောတာပါ။ စာယာဆိုတာကျွန်တော်လို့ပြောတာမကန်းဆိုတာစားတာနာစီဆိုတာထမင်းဘာညာဆိုတာအမကြီးစူရဆိုတာပြီးပြီးကញ្ញန်းဆိုတာပိုက်ပြည်တာလို့ပြောတာပါလာဆိုတာနောက်ကမိခွန်းတွေမှာထည့်ပြီးသုံးတဲ့စကားလုံးဖြစ်ပါတယ်စာယာမကန်းနာစီဘာညာစူရကញ្ញန်းလာကျွန်တော်ထမင်းအမကြီးစားတာပိုက်ပြည်နေပြီလို့ပြောတာပါစာယာဆိုတာကျွန်တော်မကန်းဆိုတာစားတာနာစီဆိုတာထမင်းဘာညာဆိုတာအမကြီးစူရဆိုတာပြီးပြီး ကញ្ញန်ဆိုတာဘိုက်ပြည်တာလာဆိုတာမိဂုံးညီပိုင်းမှာထည့်သုံးတဲ့စကားလုံးဖြစ်ပါတယ်။စာယာမက္ကနာစီဘာညာစုရာကញ្ញလာကျွန်တော်ဓမေအများကြီးစားတာဘိုက်ပြည်နေပြီလို့ပြောတာပါ။ကစီယံသနာရာကစီယံသနာရာကစီယံသနာရာဒီစကားလုံးဘလိုနေရမှာသုံးမလဲဆိုတော့ကိုယ်ကလူတူတူတယောက်ကိုသနာရာကျင်နာရင်ဒီလိုမျိုးစကားလုံးသုံးပါတယ်။ဥပမာ သိင်္ဂောအီတူဗုဒ်ဒ်မင်တာဒွေ့ကစီယမ်လာပဆန်တောင်းနေတဲ့ကောင်းလေးကိုကြည့်ပြီးတနာလိုက်တာလို့ပြောတာပါနော်ဒါဥပမာအနေနဲ့ကျွန်တော်ပြောတာပါသိင်္ဂောအီတူဗုဒ်ဒ်မင်တာဒွေ့ကစီယမ်လာပဆန်တောင်းနေတဲ့ကောင်းလေးကိုကြည့်ပြီးတနာလိုက်တာလို့ပြောတာပါနော်သိင်္ဂောအီတူဗုဒ်ဒ်မင်တာဒွေ့ကစီယမ်လာပဆန်တောင်းနေတဲ့ကောင်းလေးကိုကြည့်ပြီးတနာလိုက်တာလို့ပြောတာပါနော်တချို့ဆိုတွေ့မယ်ကျွန်တော်တို့ဒါညာသေးလိုနေရမျိုးတွေမှာနော် ဩချီပရလက်ပြက်တွေပေါ့เนาะအလိုမျိုးပုဆန်လေးတောင်းနေပေါ့ကလေးလေးတွေငယ်ငယ်လေးတွေ ਨੇ ဒီဟာမျိုးကိုကျွန်တော်တို့ဥမာပြောနေတာเนาะတိန်ငေါဤသူဘုဒ္ဓမင်းသားတွေ့ကဆျံလာပုဆန်တောင်းနေတဲ့ကောင်းလေးကိုကြည့်ပြီးတနာလိုက်တာလို့ပြောတာပါတိန်ငေါဆိုတာကြည့်တာဤသူဆိုတာထူဟာကိုပြောတာဘုဒ္ဓဆိုတာကောင်းလေးတွေကိုတောင်းနေသကလုံးဖြစ်တယ်မင်းသားဆိုတာတောင်းတာတွေ့ဆိုတာပုဆန်ကဆျံလာဆိုတာတနာလိုက်တာလို့ပြောနေတာเนาะတိန်ငေါဤသူဘုဒ္ဓမင်းသားတွေ့ကဆျံလာ ပုဆ ER ္စံတောင်းနေတဲ့ကောင်းလေးကိုကြည့်ပြီးတနာလိုက်တာလို့ပြောတာပါ။ပိန်ခေါဆိုတာကြည့်တာ၊ဣသူဆိုတာထို့ဟာ၊ဘုဒ္ဓဆိုတာကောင်းလေးကို၃တောင်းတာ၊မင်တ္တဆိုတာတောင်းတာ၊ဓွေဆိုတာပုဆ္စံ၊ကေဆျံမလားဆိုတာတနာလိုက်တာလို့ပြောတာပါနော်။ပိန်ခေါဣသူဘုဒ္ဓမင်တ္တဓွေကေဆျံလား။ပုဆ္စံတောင်းနေတဲ့ကောင်းလေးကိုကြည့်ပြီးတနာလိုက်တာလို့ပြောတာပါနော်။ဟိတုအသက်ရှင်တာကိုပြောတာ။ဟိတုအသက်ရှင်တာ။ဣတုအသက်ရှင်တာ။ ဒီယာဘိုလေးဟီတိုတာ။ तू အသက်ရှင်နိုင်သလားလို့မေးတာပါနော်။ဒီယာဘိုလေးဟီတိုတာ။ तू အသက်ရှင်နိုင်သလား။ဒီယာဘိုလေးဟီတိုတာ။ तू အသက်ရှင်နိုင်သလားလို့ပြောတာပါ။ဒီယာဆိုတာ तू ၊ဘိုလေးဆိုတာရနိုင်နဲ့၊ဟီတိုဆိုတာရှင်နိုင်တာ၊သာဆိုတာမေးတယ်မိကွန်းဖြစ်တယ်။ဒီယာဘိုလေးဟီတိုတာ။ तू အသက်ရှင်နိုင်သလားလို့ပြောတာပါ။ဒီယာဆိုတာ तू ၊ဘိုလေးဆိုတာရနိုင်နဲ့၊ဟီတိုဆိုတာ अद्योरासुरा मेरे मेहू फिरे ढीय बोले हिरो तू अदेनालोरा माती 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 हो प्योरावा ढियरा सुरमाती का तू दे सुरमाती का तू तेविला ढीय सुरमाती का तू तेविला ढीय असुरा तू သူရဆိုတာပြီးပြီမာတိဆိုတာတည်တာကာဆိုတာမိခွန်စကလုံးဖြစ်နေလားလို့အတည်ပြရတယ်ဒီဟာဆိုတာမာတိကသူတည်ပြီလားလို့ပြောတာပါဒီဟာဆိုတာမာတိကသူတည်ပြီလားလို့ပြောနေတာเนาะမနှငယ်တည်တာဘုံဟုတ်ကိုယ်လောနာဒီစကလုံးအကြောင်းတော့ကျွန်တော်တို့ဒါမလေးလူမျိုးတွေတော်တော်များများသုံးတယ်အဲ့ဒါမာတိနဲ့တော့အတည်ပြအတူတူပဲဒီမနှငယ်ဆိုတဲ့စကလုံးကဒါမလေးလူမျိုးတော်တော်များများသုံးတာပါเนาะဟိုအာဓိပ္ပာယ်တွေပါရှိပြီဆိုတော့သူတို့ဆိုရင် အာ uh, dia sudah meninggal bila perongale samalan minia po no damulusin le malenda ti minia nya ah po dilo myo um pio da no miningel so da teira wo pio da no miningel teira do moh koelona da bime di sagalong wo mele lu myo de atong nya de jnoro de ro atong ne de po no jnoro da ti ang lo pio pya da miningel teira do moh koelona alu dau na miningel teira do moh koelona dia sura miningel tu tevi ディアスラマネングゥトゥテーウィドモドゥテーワービボノディアスラマネングゥトゥテービロジョラバディアスラトゥスラスラピービマネングゥスラテーラドモプウェロンナロジョルリヤレディアスラマネングゥトゥテーウィドモトゥクウェロントワビロピョジェナノケジャンイェセデケジャンイェセデケジャンイェセデアワ sangat kejan မင်းအရန်ရက်ဆက်တယ်လို့ပြောတာနော်။အဝသံငတ်ကြံမင်းအရန်ရက်ဆက်အဝသံငတ်ကြံမင်းအရန်ရက်ဆက်အဝဆိုတာမင်း၊သံငတ်ဆိုတာအလွန်လွန်၊ကြံဆိုတာရက်ဆက်တာကိုပြောတာ။အဝသံငတ်ကြံမင်းအရန်ရက်ဆက်တယ်လို့ပြောခြင်းနား။အဝသံငတ်ကြံမင်းအရန်ရက်ဆက်အဝဆိုတာမင်း၊သံငတ်ဆိုတာအလွန်လွန်အရန်လို့လည်းတွေးလို့ရတယ်။ကြံဆိုတာရက်ဆက်တာ။

မေးတာပါဘိုလေးကာဝဲမစင်းနီဤဆက်ကိုထိ ंच ုံနိုင်လားလို့ပြောတာပါဘိုလေးဆိုတာရနိုင်တယ်ကာဝဲဆိုတာထိ ंच ုတ်တာမစင်းဆိုတာဆက်ကိုပြောတာအင်းနီဆိုတာဒီဟာဘိုလေးကာဝဲမစင်းနီဤဆက်ကိုထိ ंच ုံနိုင်လားလို့ပြောတာပါဘိုလေးကာဝဲမစင်းနီဤဆက်ကိုထိ ंच ုံနိုင်လားဘိုလေးဆိုတာရတာကာဝဲဆိုတာထိ ंच ုတ်တာမစင်းဆိုတာဆက်ကိုပြောတာအင်းနီဆိုတာဒီဟာဘိုလေးကာဝဲမစင်းနီ

ကျွန်တော်ရှင်းသွားကြလို့ပါတော့ဘုံအပေါ်သွားကြလို့ပါလို့ပြောတာပါဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးမှာဆိုရင်ကျွန်တော်မေးထားတဲ့စက္ကလုံနေနဲ့ဆက်ဆက်စက္ကလုံနေကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်အခုလို့ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတစ်ခါပြန်တွေ့ပါမယ်